ကဲအမျိုးတွေအားလုံးပဲလိုက်ခဲ့ပါဦးဒီနေ့အားလို့ရှန်နဲ့သွားလိုက်အောင်မယ်ရှန်နဲ့ပဲလောက်ထားတဲ့အရာလေးလိုက်ပြမယ်နော်ဘာလေးရှိမို့ဆိုတော့ပန်းလေးလည်းရှိမယ်ပေါ့နော်ပန်းလေးရလည်းလှပါတယ်ကျွန်တော်ရဲ့ရှမ်ပန်းပေါ့တစ်ပင်လေးကိုတွေ့ရပါမယ်အမေတရုတ်တူသမီးလေးအုပ်ထားဖယ်ပြပါမယ်အိုးအရန်လှနေပါပြီဒီအောင်မြင်သွားပါပြီဒါအောင်မြင်တဲ့လက္ခဏာလေးပါပြိုးကိုင်းလေးကိုအဲ့လိုသွန်းသွားပါတယ်တချို့ရာအကြောင်းလည်းခက်ခဲပါတယ်တချို့ပင်တွေကြောင့်အမြင့်မဲ့လှုပ်ရှင်နေတော့အမြင့်ကိုတက်ပြီးတော့ဂိုင်းကူးဂိုင်းဆက်တွေလောက်ရပါတယ်ဂိုင်းဂိုင်းဆက်လောက်တဲ့အခါမှာလည်းအောင်မြင်အောင်လုပ်ရတာပေါ့ဖယ်လောက်လောက်ရပါတယ်ပင်လေးလိုက်ကြည့်ရမယ်နော်အမှန်လောက်ပါတပင်ကြီးကြီးရေးဆိုရင်လည်းခုတ်ဖြတ်ပြီးတော့မှကိုယ်စိတ်တန်းကြနေရအောင်တေချာလွှားနဲ့တီးပေါ့တီးတက်ပြီးကမှပြူကိုင်းအကောင်းဆုံးပြူကိုင်းလေးကိုထည့်ရအောင်ပေါ့အခုပြမယ့်ဟာကြတော့ထိုင်းကြီးပေါ့ထိုင်းနိုင်ငံမှာဆိုရင်တော့အရန်ခိတ်စားပါတယ်သူကဘယ်လိုကြီးလောက်အောင်ဆိုတော့လိုချင်တဲ့ခိုင်းတွေကိုခုတ်ပေးမယ်ဆိုရင်လေလွင့်တယ်အဲ့တော့ခုတ်မှချင်းတူတူအသီးလဲစားအောင်အပင်လဲဖြစ်အောင်ဆိုပြီးတော့ပြိုးတော့အောက်ခံတဲ့ခိုင်းကူတဲ့နီးပေါ့ဒီနီးလေးကအကောင်းဆုံးပါပဲကျေးဇူးပါ